cho nó lết chiếc phun đủ thôi, thì để cho nó lết chiếc phun được. MC Pritha Mya Alume, Mingla Washing. MC Pritha Ji, Tiosa Aung Yelia, Tuye Chi Yi, Aino Yene Patalu, Kantia Pomata, Pong Atabi, Aino Tame Atimu Shang Yeno, Aino Pitame Lup Yomari. At the Thompson Lini Ueshi Pite Aung Yeliha, a tea in a patalo, Lowes one tied up in May, Lumukoya tomorrow, a tea that in Matakana Sotalo, Pianali Shire, and Pinashe to Upsi party. Poala Drebo Pieta Mate Akama, Wizzi Tantajin, Sienjin, Show Ye Lapaja Malapajente, a Pianle Nale Mushibi, Say Tago and Minkly Mule, Letra Tomelo, Aung Yelia Piomari. เมนคลีปုံစံမျိုးကတော့ကျွန်တော်ကတော့အကုန်လုံးသဘောကျပါတယ်ကျွန်တော်ကမကြတဲ့ပုံစံမျိုးကမရှိပါဘူးအဓိကတော့အသက်ကြီးတာလည်းနေလည်းမဆိုင်ဘူးတန်ငယ်ရလည်းနေလည်းမဆိုင်ဘူးကျွန်တော်အားလုံးသဘောကျတယ်ဒါမှတစ်ခုပဲစိတ်ထားကောင်းတဲ့လူဆိုပို့ပြီးသဘောကျပါတယ်ကျွန်တော်အဓိကဟိုပတ်စံရှိရမရှိရရင်မကြည့်ပါဘူးအဓိကစိတ်ထားကောင်းတဲ့လူပဲနောက်တစ်ခုကကျွန်တော်နဲ့သူနဲ့အဆင်ပြေဖို့လူပ
ချောင်းရင်လည်းချောမှာပေါ့ဒါတော့ကျွန်တော်ကိုယ်တိုင်လည်းပြောတတ်ဘူးလေနော်ဒါပေမဲ့ခုနကပြောသူတို့ဒီကကစိတ်ထားအရေးကြီးတယ်စိတ်ထားဘာဒီကကျွန်တော်ကျွန်တော်ရဲ့ဆန်ရတော့စိတ်ရှုပ်ရည်အရာမောင်းနဲ့ခန္ဓာကိုယ်အချိုးစားပြည့်ပြည့်တဲ့တယောက်ဆောင်တူအဖြစ်ပရိသတ်တွေအားပေးခြင်းခံရတဲ့အောင်ရန်လင်းဟာအနုပညာအလုပ်တွေနားနေရတဲ့အချိန်မှာကျန်းမာရေးနဲ့ခန္ဓာကိုယ်အလေးချိန်ကိုထိမ့်သိမ့်တဲ့အနေနဲ့အောက်ကစားတချို့ကိုပြုလုပ်ရင်းဖြတ်တန်းနေရဖြစ်ပါတယ်ဝမ်မောရွှေရာရန်ကုန်မော်ပြည်မြို့နယ်ရှိအောင်စမိုတောရကျောင်းမှာကုသကောင်းမှုတွေပြုလုပ်ပြီးဖြစ်တန်းခဲ့တဲ့မတ်လ16ရက်တပေါင်းလာပြည့်နေ့ရက်ပုံရိပ်တွေကိုသူမရဲ့ Facebook စာမျက်နှာထက်ကနေပြန်လည်ဝင်မျှလာခဲ့ပါတယ်။လာပြည့်နေ့မှာကောင်းမှုကုသတွေပြုလုပ်ကဖြစ်တန်းရင်သူမရဲ့ပရိသတ်တွေနဲ့အပတ်မတင်တွေ့ဆုံဖြစ်ခဲ့လို့လည်းသိရပါတယ်။ဝမ်မောရွှေရာမဆုံနာကြရဖြစ်တဲ့ပရိသတ်တွေနဲ့ပြန်လည်တွေ့ဆုံ gain အမှတ်တရအဖြစ်ဓာတ်ပုံတွေရိုက်ကူးခဲ့သလိုပရိသတ်တွေကလည်းသူမနဲ့တွေ့ဆုံရတဲ့အတွေ့ဝမ်းသာပျော်ရွှင်ခဲ့ကြပါတယ်။2021ခုနှစ်မတ်လအစပြီးလူမှုကွန်ရက်စာမျက်နှာကိုအသုံးမပြုတော့တဲ့ဝမ်မောရွှေရာပြီးခဲ့တဲ့မတ်လ9ရက်နေ့မှာတော့သူမရဲ့လူမှုကွန်ရက်စာမျက်နှာကိုပြန်လည်အသုံးပြုလာခဲ့ပြီးပရိသတ်တွေကိုလွမ်းဆိုးတတိယနေတဲ့အကြောင်း Facebook စာမျက်နှာထပ်မရှိသားထားခဲ့ရဖြစ်ပါတယ်။ဝမ်မောရွှေရာအနုပညာအလုပ်တွေနားထားရတဲ့ကာလမှာစိတ်အေးချမ်းမှုကိုရှာဖွေရင်းပကြီးတွေဆွဲဖြစ်နေရလို့သိရပါတယ်။ဒါပြင်ဝမ်မောရွှေရာပရိသတ်တွေအားလုံးလည်းအဆက်ဆက်အယားယားအဆင်ပြေပြီးနေကောင်းကျန်းမာကြပါစေလို့လည်းဆုမွန်ကောင်းတောင်းပေးခဲ့ပါတယ်။ဂီတမူရှန်တို့မြန်မာစာသာသမီနှစ်ယောက်ရဲ့ဘဝရှိရင်းနဲ့ပတ်သက်လို့အမြဲတမ်းစဉ်းစားတွေးတောဖြစ်နေပြီးအနည်းပညာအလုံးနဲ့ရှာဖွေထားသမျှတွေဟာသားနဲ့သမီးအတွက်ပါပဲလို့ပြောပါရယ်။ Single Father တဦးဖြစ်တဲ့ရှန်တို့မြန်မာစာဟာသမီးချောတင်ကာကိုနဲ့သားငယ်ထုခတ်တို့ကိုပြုစုပြောထောင်ရင်းဘဝကိုဖျက်ဆီးနေရဖြစ်ပါရယ်။အမားနဲ့အမန်တွန်တွဲနေရဲ့လောကကြီးမှာဘဝစာမျက်နှာအတီးတီကိုကိုရရေးသားကြရတာဖြစ်တယ်လို့ဆိုရဲရှန်ထွန်းဟာသူ့ရဲ့ဘဝစာမျက်နှာမှာတော့သားနဲ့သမီးရအခရာကြပါတယ်လို့ MCU ပြောပါတယ်လူတိုင်းလူတိုင်းပါဘဝစာမျက်နှာတွေကိုစီပါခဲ့ကြတာပေါ့နော်လူတိုင်းလည်းအမားမကြည့်ကြဘူးအမားနဲ့အမန်နဲ့တွန်တွဲနေကြတာပေါ့အဲ့တော့ဘာပဲပြောပြောဘဝတစ်ခုမှာဖြစ်ပေါ်လာတဲ့အခြေအနေပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ရအကောင်းဆုံးဖြစ်ဖို့ချိုးစားပြီးတော့နေထိုင်ကြရတာလက်ရှိဘဝမှာတားတဲ့သမီးနဲ့သူတို့ဘဝတွေအတွက်ကိုအဓိကထားပြတယ်ကျွန်တော်ရက်တည်နေတယ်ကျွန်တော်ဒီစီဝါရေးသမားတယောက်မဟုတ်တဲ့အတွက်ကြောင့်မလို့ဘယ်ဟာအတွက်ကိုစီဝါဘယ်လိုရှာမလဲအရှုံးမရဘယ်လိုရှိရကျွန်တော်မသိဘူးကျွန်တော်တတ်တာကျွန်တော်အလုပ်ပြန်လာလုပ်တတ်တယ်အချင်းကြီးတယ်အဲ့ဒီတချင်းကြီးတဲ့ပုံမှာမူတည်ပြီးတော့အတတ်နိုင်ဆုံးအကောင်းဆုံးဖြစ်အောင်ကြိုးစားခဲ့တယ်တစ်ဖက်ကဘာသာရေးကိုအတတ်နိုင်ဆုံးကျွန်တော်အလေးထားပြီးလုပ်တယ်ပေါ့အဲ့
ဘာသာရေးကိုအလေးထားပြီးတော့လုပ်တဲ့အကျိုးကျေးဇူးတရားကလည်းအဲကျွန်တော်အပေါ်မှာအများကြီးစောင့်ရှောက်မှုတွေဖြစ်ပါတယ်။ရှာတော်မြန်မာစာရဲ့သမီးကြီး၆သိန်း၅ကိုဟာအသက် တားနဲ့သမီးတို့ဟာပညာရေးမှာထူးချွန်ကြသလိုအနည်းပညာနဲ့ပတ်သက်ပြီးတော့လဲဝသနာပါချသူတွေဖြစ်တဲ့အတွေ့တာသမီးနှစ်ယောက်ရဲ့ဘဝခရီးလမ်းကိုသူတို့စိတ်ကြိုက်ရှောင်းလန်းခွင့်ပေးထားရလို့ရှန်ထွန်းကပြောခဲ့ပါတယ်။တယောက်ဆောင်နေတွေ့ရာသူရဲ့မိခင်အတွေ့တိုက်ကြီးမျိုးနယ်မှာခြံတစ်ခြံဝယ်ယူကမွေးနေ့လက်ဆောင်ပေးခဲ့လို့သိရပါတယ်။ မိခင်အတွက်ခြံဝယ်ပေးဖြစ်ခဲ့တာနဲ့ပတ်သက်ပြီးနေတွေးရမမမွေးနေတော့မပေးလိုက်ရတဲ့မွေးနေ့လက်ဆောင်အကျွေးဆိုတဲ့ခေါင်းစဉ်နဲ့ခြံဝယ်ယူဖြစ်ခဲ့တဲ့ပုံရိပ်တွေကို Facebook စာမျက်နှာထပ်မှာဖော်ပြထားတာဖြစ်ပြီးမိခင်အနာယူဖို့အတွက်ဘင်္ဂလားတလုံးစားလုပ်ပေးမှဖြစ်တယ်လို့သိရပါတယ်။ နေတွေးဟာပြီးခဲ့တဲ့2029ခုနှစ်တုန်းကလည်းသူရှာဖွေထားတဲ့အနုပညာခြေရည်နဲ့အိမ်နဲ့ခြံဝယ်ယူစားလုပ်ကမိခင်အတွေ့မွေးနေ့လက်ဆောင်ပေးဖြစ်ခဲ့ပါတယ်။နေတွေးဟာလက်ရှိအနုပညာအလုပ်တွေနားနေရတဲ့အချိန်မှာချွတ်တူအော်ဂဲနစ်စူပါဆန်ကိုရောင်းချနေတယ်လို့အွန်လိုင်းကနေလည်းအဝတ်အစားတွေကိုလိုင်းလွှင့်ရောင်းချကဘဝကိုဖြတ်တန်းနေရပဲဖြစ်ပါတယ်။ နေတွေးဟာ2029ခုနှစ်နိုဝင်ဘာလတုန်းကလည်းမိဘမိကလေးငယ်တူအူကိုမွေးစားကာကိုကြီးဆောက်ရှောက်ခဲ့ပါတယ်။တယောက်ဆောင်ထွန်းလွင်အောင်ဟာမက်ရှလာ17ရက်နေ့မှာကြောက်တဲ့သူ့ရဲ့မွေးနေ့မှာရန်ကုန်မြို့ကပ္ပရေးပြားမှာတရင်တုံးနေထိုင်နေတဲ့တန်ဃာတော်များအားအာယုံဆုံးစက္ကန့်လူတန်းခဲ့ပြီးကောင်းမှုကုသိုလ်တွေပြုလုပ်ကဖြတ်တန်းဖြစ်ခဲ့ပါတယ်။ တပည့်ထွန်းလွင်အောင်ဟာမွေးနေ့အလူအဖြစ်လမ်းဖေးလေးလေးခွေလေးများအတွေ့ထမင်းဟစ်စတူဒီသားကိုသေအောင်မြမျိုးခံရနေတဲ့စဉ်ကျွေးမွေးလူတန်းခဲ့လို့သိရပြီးအခုလိုလူတန်းရခြင်းကြောင့်စိတ်ကျန်းသာကိုကျန်းမာဖြစ်စီးပွားလက်လာပါများတို့ဘဝကတရားထူးတရားမြတ်များရရှိပါစေချစ်ခင်ရတော်သူများနဲ့အသက်ထက်ဆုံးပျော်ရွှင်အေးကျန်းစွာနေထိုင်သွားနိုင်ပါစေလို့မြမျိုးခံရမွေးနေ့ဆုမွန်ကောင်းတောင်းပေးခဲ့ပါတယ်။ စာပလင်းနဲ့မောင်စုံတာကရိုက်တာနဲ့ပရိသတ်တွေအပင်မှုရရှိခဲ့တဲ့ထွန်းလွင်အောင်ဟာလက်ရှိမှာတော့အနည်းပညာအလုပ်တွေရနေရနာထားတာအတော်ကြာခဲ့ပြီဖြစ်ပါတယ်။ပရိသတ်တွေနဲ့အလန်းဝင်းနေရကြရင်ဖြစ်ပေမဲ့လည်းအနည်းပညာအလုပ်ကိုဆွလွတ်မှာမဟုတ်သလိုပရိသတ်တွေမမေ့သွားအောင်သူရဲ့လှုပ်ရှားမှုပုံရိပ်တွေကို Facebook စာမျက်နှာထပ်မှာမကြာခဏတင်ပေးရင်ဘဝကိုဖြတ်တန်းနေရဖြစ်ပါတယ်။ စေတောတဲ့ကလေးတယောက်ဆောင်အိန္ဒြာမုံမြင့်ဟာအနည်းပညာသေးပြရိုင်ဖောင်ဒေးရှင်းနယ်လေးကုသိုလ်ပြုပရိုက်တာအဖွဲ့နဲ့အတူအခက်အခဲဖြစ်ပြီးဒုက္ခရောက်နေတဲ့နေရာတွေကိုသွားရောက်ပြီးမက်ရှလာစနေရနေရာစားသောက်ကိုပစ္စည်းများလိုက်လံလှူဒန်းဖြစ်ခဲ့လို့သိရပါတယ်။အိန္ဒြာမုံမြင့်ဟာဇပိုတယောက်ဆောင်ရဲ့ထွန်မြတ်ရဲ့သမီးဖြစ်ပြီးဖခင်ရဲ့အနည်းပညာအမွေကိုစိုက်ခံကကလေးဘဝကလေးကရုပ်
Sala Dangwe Ma, Salatra Yakubu Adre, Ayu Chekan Gayare Eaindra Mumye Ha, Shwe Cha, Gabonai Outside, Bayamya Yisare, Yoshin Sakari Ne, Breathe Api Mu Yashita Lepse Pari. And if you allow Dway Yanatari, Lashikala Maro, Eaindra Mumye Ha, Alabana Patate, Go Visit the Chu, Rubu Vika Jonya Billy Shibi, Alata Pony Shakuga, Chatapiani Lut the Yavari. MC Breathe Dway Alole, Jam of Yoshine Poario, Paisa Nai Java Zishin.